ဒီနေ့ကျွန်တော်တို့ရဲ့ဒီဆုလေးကိုဖတ်ပြီးတော့ကျွန်မရဲ့ဒီဆုလေးကိုအများကြီးပါတယ်အတွက်ယံပျော်နေအနီလေးစားတဲ့သူတွေအများကြီးပါတဲ့အတွက်ရံပျော်ပါတယ်ကျွန်တော်ရဲ့ချင်းမမဒီဆုလေးကိုဖတ်ပြီးတော့ချင်းမြင်ပေးတဲ့အတွက်ဂုံယူစွာနဲ့လက်ခံပါတယ်ဟုတ်ဒါကတော့နင်ဒီအခုရတဲ့ရလေးကနင်ဒီရဲ့လေးစားရဲ့ဆရာသမားတွေပြီးတော့နင်ဒီရဲ့လေးစားအားကြရတဲ့နင်ဒီရဲ့ လေးစားတူอยู่ရတယ်ဂီတာညကိုမောင်နှမရဲ့အကောင်ဆုံးအတွက်နင်ဒီဆုလေးကိုလက်ခံတယ်လို့သတ်မှတ်ထားပါတယ်ဟုတ်ဒါကတော့နင်ဒီတို့ကတော့နင်တို့မျူစစ်ကဏ္ဍအတွက်ပေါ့နော်ကက်တဂရီမခွဲချင်ပါဘူးဘာဖြစ်လို့ဆိုတော့ဒီထဲမှာဆိုရင်နင်ဒီရဲ့ဆရာသမားအရင်တူဖြစ်တယ်ဆရာတီရာမို့ပါတယ်အခုလောလောဆယ်မှာလည်းအိမ်မက်ကရန်အတွက်ဆရာဒေတာမျူစစ်ဒါရိုက်တာလုပ်ပေးနေရဆိုတော့လေနင်ဒီရဲ့
ဟုတ်ကဲ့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 
တော့ဒါယူလည်းမြင်ရတော့လည်းအရင်ထဲမှာအယံဝမ်းသာပါတယ်